အားလုံးပဲမင်္ဂလာပါဒါကျွန်တော်တို့ဒီ Windows Server Administration Course က Module 5ပေါ့နော် Module 5ကိုကျွန်တော်ရောက်လာပြီဆိုတော့ Module 5ကနေပြန်ကြိုဆိုပါရစေကျွန်တော် Module 5မှာဘာလုပ်မလဲဆိုတော့ Module 5ကကျွန်တော် Hyper-V နဲ့ပတ်သက်တဲ့ virtualization ကိုကျွန်တော်ပြပြမယ်ဆိုတော့ကျွန်တော်ဒီ course စခြင်းမှာတော့ကျွန်တော်တို့ VMware Virtual Box တို့အကြောင်းကျွန်တော်ပြပြခဲ့တယ်ပါဆိုတော့တို့ကလည်း virtualization software တွေပဲ virtualization software တွေတော့အများကြီးပဲရှိတယ် open source လည်းရှိတယ် paid ပေါ့နော်ကျွန်တော်ဒီပတ်စံပေး300ဟာမျိုးလည်းရှိတယ်ဆိုတော့ Hyper-V ကတော့သူကကျွန်တော်ဒီ host တွေနည်းနေတဲ့အချိန်မှာတော့ကျွန်တော်တို့က free သုံးရတယ်နောက်ပိုင်းဆိုကျွန်တော် host များလာမယ် VN တွေများလာကြတော့ကောကောင်းမှမူတည်ပြီးတော့သူကတော့ပတ်စံယူတာပေါ့နော်ဆိုတော့ဒါမျိုးရှိတယ်ဆိုတော့ကျွန်တော်တို့ကရှေ့မှာကျွန်တော် VMware တွေကျွန်တော် Virtual Box တွေသုံးတယ်အဲ့ဒီမသုံး software တွေ download ဆင်ပြီးရတယ်သူဒီ Hyper-V ကိုပဲကျွန်တော်တို့ဒီ computer Windows 10ပဲဖြစ်ဖြစ်ပေါ့နော် server မှာဖြစ်ရအောင်ကျွန်တော်တို့ကဟိုပါပေါ့ feature တစ်ခု online တာနဲ့ကျွန်တော်အဲ့ဒါကိုသုံးလို့ရတယ်ပေါ့နော်ဆိုတော့ဒီမှာတော့ကျွန်တော် Windows 10ပေါ်မှာကျွန်တော်လုပ်ပြမယ်server ပေါ်မှာနောက်ထပ်virtualization တစ်ခုထပ် on တဲ့ခါကျရင်ကျွန်တော်တို့ server လည်းကြာအရင်အဆင်မပြေဖြစ်မှာဆိုလို့ပေါ့နော်ဆိုတော့ကျွန်တော် Windows 10မှာပဲလုပ်ပြမယ်ဆိုတော့ကျွန်တော်ဒီ module မှာပါတင်ရမယ်ဒါ overview လေးပေါ့နော်ဒီကျွန်တော် Hyper-V ရဲ့ overview ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ Hyper-V ကိုဘယ်လို installation လုပ်လဲဆိုတာပါမယ်ပြီးဒီ Hyper-V မှာကျွန်တော်တို့အရှိကဒီ virtual VMware နဲ့ကျွန်တော်လက်ပြီးလုပ်ခဲ့လို့ပဲကျွန်တော်networking နဲ့ပတ်သက်တာလုပ်မယ် storage နဲ့ပတ်သက်တာလုပ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီ virtual machine တွေနော်ဘယ်လို create လုပ်လဲဆိုတာလုပ်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ virtual create လုပ်ထားတဲ့ virtual machine တွေဘယ်လို manage လုပ်မလဲပေါ့နော်ဆိုတော့ဒါမျိုးကျွန်တော်ပြပြမယ်ဆိုတော့ Hyper-V ပေါ့နော် Hyper-V ကပါလဲဆိုတော့ Hyper-V မှာဒါကဒီနောက်ပိုင်းမှာပါလာတဲ့ Hyper-V feature ကို2012မှာတော့ဒါကြီးမရသေးဘူးထင်တယ်အကုန်လုံးက2016မှာသူတို့ရလာတာဘာတွေရလာလဲဆိုတော့နောက်ဆုံးမှာဆိုရင်ဒီ container နဲ့ docker ပေါ့နော်ဒီ container ဒီ docker တွေရတာဒီ feature တွေမှာရတာနောက်ပိုင်းကျွန်တော်တို့ကဒီ containerization ညာခေတ်စားလာတဲ့အခါမှာဒါတွေသူတို့က support လုပ်လာတယ်ပေါ့နော်ဆိုတော့ Hyper-V ကကြောက်တော့ပါလဲဆိုတော့ဒီ hardware virtualization ကိုဖြစ်တယ်ပေါ့နော် Windows Server 2016မှာသူကဒီ hardware တွေကိုလည်း control လုပ်လို့ရ access တူမှာရှိတယ်နော်ဒီ hardware driver တွေကတော့ဒီကျွန်တော် host operating system မှာသူကတင်ထားတယ်ပေါ့နော်ဆိုတော့the many guest operating system တော့ဒီ Hyper-V မှာတွင်းလိုက်တဲ့virtual machine တခုတို့ကဟိုပါ guest operating system လို့ခေါ်တယ်အဲ့ဒါကျွန်တော်ဘာတွေတွင်းလိုက်လဲ Linux တွေ FreeBSD တွေ Windows တွေရော server တွေအကုန်သူတွင်းလို့ရလိုက်ပေါ့နော်ဒါမျိုးတွေပြောချင်တာနော်ဒါကသူအခုနောက်2016မှာပါလာတဲ့ဒါ feature တွေပေါ့နော်ဒါအရင်အဟောင်း2012တို့ကနေ improve လုပ်လာတဲ့ feature တွေသူပြပြထားတာနော်ဒါသူအစ်ဟောဖြစ်လာတဲ့ feature တွေပေါ့ဆိုတော့ဒီ Windows Server 2016သူဘာဖြစ်လာလဲဆိုတော့ဒါ container နဲ့ docker နဲ့သူ support လုပ်လာပါတော့ဒါဒီ virtual machine တွေပေါ့ဒီ virtual machine ကမှသူ hardware virtualization တွေရလာတယ်ဒီ docker တွေပါလေdocker ကကျွန်တော်အခုဒီ lab လုပ်တဲ့ set ပေါ်မှာဆိုင်တော့အဆင်မပြေတော့ဘူးပေါ့နော်နောက်ပိုင်းအဆင်ပြေရင်တော့ကျွန်တော် cloud ပေါ်မှာပဲဖြစ်လို့နော် cloud ပေါ်မှာ server တစ်လုံးထိုင်ပြီးတော့အဲ့ရနေပြီးတော့ဒီ Windows Server ကdocker သူမ container တစ်ခုခုနဲ့ပေါ့နော်ကျွန်တော်ဘယ်လိုလုပ်ပြပေးမယ်ပေါ့နော်ဆိုတော့ကျွန်တော်အခု lab မှာတော့တက်လို့အဆင်မပြေတော့ဘူးအဲဒါဒီကျွန်တော်တို့ဒီမှာ host operating system လို့ခေါ်ပါတော့ virtualization နဲ့ကျွန်တော်ပတ်သက်လို့ရှိရင်ကျွန်တော်ပြောခုပြပြမယ်အခုဆိုကျွန်တော်တို့ကဒီမှာHyper-V မှာကတော့ Hyper-V လို့ပဲခေါ်မှာ Hyper-V ပေါ့ဒီ virtualization လုပ်တဲ့ခါမှာကျွန်တော်မှာသူက version နှစ်ခုရှိရပါတော့ Hyper-V 1 Hyper-V 2ရေဆိုပြီးရှိတယ် Hyper-V 1ကကြာဘယ်လိုလုပ်လို့လဲဆိုလို့ရှိရင်သူကဒီမှာ physical server ရှိရဆိုပါတော့အဲဒီ physical server ကြီးပုံမှာပဲကျွန်တော်တို့ကvirtualization software ကို run လိုက်တာပေါ့နော်ဆိုတော့ maybe ဒီပုံမှာကျွန်တော်ကHyper-V OS လို့ဟာမျိုးပဲကျွန်တော်တစ်ခါတင် run လာတာပေါ့နော်ဒါမျိုးတွေရှိတယ်ဒါမှမဟုတ်ကျွန်တော် VMware လို့ဟာမျိုးကျွန်တော်ကဥပမာပေါ့ဗလဲEA ဆိုင်တို့ပါတော့ပေါ့ EA ဆိုင်တို့လိုပါလို့မျိုးကျွန်တော်တစ်ခါရေးတင်ပြီးဒီပုံမှာပဲကျွန်တော်က virtualization run လိုက်ပါဒါဆိုကျွန်တော်ဒါ Taiwan virtualizer ပေါ့နော်ဒါကို Taiwan လို့ခေါ်တယ်ကျွန်တော်သုံးနေတဲ့ဟာမျိုးကျွန်တော် Type 2ထဲမှာပါတယ်နော်ဘာလဲဆိုတော့သူ့မှာကျွန်တော်တို့ host operating system ဆိုပြီးကျွန်တော်တို့ဥပမာ Windows 10ဆိုတဲ့ 10ပေါ့နော်အဲဒီလိုဟာမျိုးကိုကျွန်တော် host ပေါ်မှာတစ်ခုတင်တယ်အဲ့ပေါ်မှာကျွန်တော်နောက်ထပ် virtualization လုပ်တဲ့နော်ကျွန်တော် software တစ်ခုထပ်တင်တယ်ပေါ့နော်အခုကျွန်တော်တင်ရတဲ့ VMware တို့ပါအဲ့လိုမျိုးတစ်ခုထပ်တင်တယ်ဆိုတော့အဲ့ပေါ်မှာကျွန်တော်တို့ကနောက်ထပ်ဒီ VM လေးကျွန်တော်စောက်တယ်ပေါ့နော်ဆိုတော့ဒါပဲကျွန်တော် Type 2 virtualizer လို့ခေါ်တာပေါ့နော်ဒီ virtualization မှာသူ Taiwan Type 2ပဲရှိတယ်Taiwan ကတော့Taiwan မျိုးကိုလည်းတုံးရတာများတယ်ပေါ့နော်ဒီကျွန်တော်လုပ်ငန်းတွေမှာတော့များသောဖြင့်ကျွန်တော် server ကြီးပေါ်မှာ
VMware တို့VMware ပေါ့နော် EIX ဆိုင်ဖြစ်ဖြစ်ကျွန်တော်ပတ်စံနဲ့ပေးဝယ်ရတဲ့ဟာမျိုးတွေဖြစ်ဖြစ်သူဝယ်တယ်ပြီးလို့ရှိရင်ဒါတွေနဲ့ကျွန်တော် control လုပ်ပြီးတော့အဲ့လိုမျိုး storage ရှိပါတော့အဲ့လိုလုပ်ကြပါဘောနော်ဆိုတော့ဒီမှာဆိုရင်ဒါကကျွန်တော်ပြောသလိုမျိုးပေါ့နော် container နဲ့ Hyper-V container နဲ့ container တော့ဘာဖြစ်လဲဒီမှာ hardware ဘက်မှာ Windows server တင်နေမှာကျွန်တော် container တွေတင်လိုက်ရောနော် container သဘောမျိုးပေါ့ container လို box မျိုးလေးတွေအဲ့ထဲမှာကျွန်တော်တို့ကmaybe app service တွေပါတယ်ဖြစ်မယ်ဒါမျိုးကျွန်တော် run မယ်ပေါ့နော်ဒါဆိုတော့ပို့ပြီးတော့ performance ပိုကောင်းတယ်ပေါ့ဗျာ Hyper-V container ကြတော့ hardware ဘက်မှာhardware ကကျွန်တော်ပြောတဲ့ဒီ host ပေါ့နော် host ပေါ်မှာကျွန်တော် hypervisor အနေနဲ့နောက်တဲ့ဒီ virtualization လို့ဟာတစ်ခု run တယ်အဲ့ပေါ်မှာကျွန်တော် Windows server တင် Windows server မှာ container ထပ်တင်တာမျိုးနော်ဒါကြီးကတော့ဒါမျိုးဒီလိုအနီဝိုင်းပြလာဟာမျိုးဒါ hyper-V container လို့ခေါ်တာပေါ့နော်အဲ့တော့ကျွန်တော်နောက်တစ်ခုကဘာလုပ်လဲကျွန်တော် Hyper-V ဘယ်လို installation လုပ်လဲပေါ့နော်next step virtualization ကဘာကိုခေါ်ရလဲဆိုတော့ခုဥပမာဆိုတော့ကျွန်တော်တို့က VMware တင်ထားဆိုပါတော့ VMware ပေါ်မှာကျွန်တော် Windows server တင်တယ် Windows server မှာကျွန်တော် VMware ဆိုတော့ VMware setting မှာကျွန်တော် next step virtualization ဆိုတာမျိုးရှိမယ်ဆိုတော့အဲ့မျိုးထပ်ပြီးကျွန်တော် on ပေးရမယ်နော်ဘာလို့လဲဒီကျွန်တော် basis ပါနေတဲ့ဒီ CPU chipset ကတို့ motherboard ကဒါကို virtualize လုပ်မှဒါပေါ့နော်ဒီပေါ်နောက်ထပ် virtualization နောက်ထပ်တစ်ခုထပ်ပြီး run လုပ်ရအောင်ဥပမာကျွန်တော်တို့က Windows 10ပေါ်မှာ virtualization အနေနဲ့ Windows Server 2016တင်ထားတယ်အဲ့ဒီပေါ်မှာကျွန်တော်နောက်ထပ် virtualization တစ်ခါ on ပေးမှအဲ့မှာကျွန်တော်နောက်ထပ်virtualization အနေနဲ့ Hyper-V လို့ထပ်တင်နေမှာအဲ့ဒါမျိုးကျွန်တော် next step virtualization လို့ခေါ်တာပေါ့နော်ဆိုတော့ဒီမှာတစ်ချက်ကြည့်အောင်ဒီမှာလေသူကအဲ့ဒီမှာ virtualize CPU performance counter တော့မှာပေါ့ဒီကအပေါ်ဟာလေးပါမယ်နော် virtualize Intel VT ဒါမှမဟုတ် AMD ပေါ့နော်ဒါမျိုးကျွန်တော် on ပေးရမှာဒါမျိုး on မှာလာရင်ဒီပုံမှာ Hyper-V ကိုတွင်းလို့ရအောင်နော်အဲ့လိုမဟုတ်တွင်းလို့မရအောင်တော်တရားကျွန်တော်ဒီ set ပေါ်မှာ VMware တို့ virtual box တို့မတွင်းငါပုံစံမျိုးပဲနော်ဆိုတော့အဲ့ဒါမျိုး on ပေးမှ next step virtualization ဖြစ်မှာပေါ့နော်ဆိုတော့ဒါလေးကျွန်တော်ပြီးလို့ရှိရင်တွင်းပြမယ်ဆိုတော့အဓိကဒီ Hyper-V မတွင်းခင်မှာကျွန်တော်တို့ကဒီ processor ပေါ့နော်ဒီကျွန်တော် computer ရဲ့ CPU တွေ memory တွေ storage တွေ network တွေကဒါကျွန်တော်ကောင်းလုပ်ဖို့လိုတယ်ပေါ့နော်resource အဓိကပြောချင်တာ resource အရင်လိုတယ်ဗျာအဲ့လိုပဲပြောအောင်နော်ကျွန်တော်ဒီမှာ next step virtualization ဒါကကျွန်တော်ပြောတဲ့ဟာမျိုးအနည်းဆုံး at least 4K လိုရတယ် MAC address spoofing anyway ဘိုင်လိုကဒါလိုတယ်ပေါ့နော်ပြီးနောက်တစ်ခုကကျွန်တော်တို့ storage ပေါ့နော်ဒီပုံမှာလည်းကျွန်တော်တို့အရင် share lab ဒီမှာ file server မှာကျွန်တော် storage လုပ်တဲ့ပုံစံမျိုးတွေဒီမှာကျွန်တော်ထည့်လို့ရတယ်နော် Hyper-V ရဲ့သဘောတရားတော့ဒီလိုပဲပေါ့ဗျာတားတဲ့ပုံစံသဘောတရားကတော့အတူတူပဲဆိုတော့အခေါ်လေးနဲ့ကွာပါတယ်လုပ်လို့ရတဲ့ feature လေးတွေသူဒီ support လုပ်ပေးတဲ့ company ပေါင်းမှုတည်ပြီးတော့အနေများတော့ကွာပါပဲနော်ဆိုတော့အလုပ်လုပ်ရတဲ့ပုံစံတော့အတူတူပဲဆိုတော့ဒီမှာဒီ headers format ဆိုတော့ကျွန်တော်အရှိရမှာကျွန်တော်ပြောခဲ့ဘူးပေါ့နော် VHD တို့ VHH တို့VHDS တို့ပေါ့နော်အခုဒီဟာတော့အသစ်ထပ်ပါလာတယ် VHDS ပေါ့အရင်အရှိကျွန်တော်ပြောခဲ့ VHD နဲ့ VHH နဲ့ပေါ့နော်ဆိုတော့ဘာလို့ header တာတွေမှာတော့ fixed size ရှိတယ် dynamically expand ရှိတယ် fixed size ကတော့လုံးဝသုံးလုံးဒီလောက်ဆိုဒီလောက်ပဲ dynamically expand ဥပမာကျွန်တော်တို့100 kit 100ပေးထားနောက်ထပ်တိုးခြင်းထပ်တိုးလို့ရအောင်နော်ဒီမှာ plus 2 လို့ difference တွေကျွန်တော်တကယ်ဟိုတွင်းပြီးတဲ့ခါကျကျွန်တော် VN create ခါနေကျွန်တော်လုပ်ပြမှာအဲ့ဒါလေးတွေနော်ဒီဟာတော့ဒီစားရတာကျွန်တော်ဒီ Microsoft Certified Trainer ဆိုတော့ဒါကျွန်တော် Microsoft ကကျွန်တော်ပေးထားတဲ့ PowerPoint နဲ့ဒါတချို့ဟာကျွန်တော်ကူးထည့်ထားပါတော့ကူးထည့်ထားတော့ဒါ theory ရတော့ဖတ်ကြည့်လို့ရတယ်ဒါမျိုးလေးရှိတယ်နော်အဲ့ဒါဒီကျွန်တော် Fiverr နဲ့တောင်းတဲ့ channel တွေတော့ support လုပ်တယ်ပေါ့နော်ဒါမျိုးလေးရှိမယ်နောက်ကျွန်တော်တို့ကဒီ Hyper-V ပေါ်မှာကျွန်တော်တို့က virtual machine နဲ့တင်မလို့လားကျွန်တော်တို့ရဲ့ virtual machine မှာတော့ virtual hard disk တွေကတော့အရင်ကျွန်တော် storage နဲ့ပတ်သက်ကျွန်တော် sensitive ဖြစ်မယ်ပေါ့နော်ဘာကြောင့်လဲကျွန်တော်ဒီ high performance connectivity ရှိနေရမယ်ဒါ storage က redundant ရှိနေရမယ်ကျွန်တော် performance အရာလည်း high ဖြစ်နေရမယ်ပေါ့နော်ဒါမျိုးလေးဖြစ်မှာလားကျွန်တော်တို့ကအဲ့ပေါ်မှာတင်ထားapp ဖြစ်ဖြစ် web ဖြစ်ဖြစ် service တစ်ခုကကျွန်တော်မြန်မြန်ဆန်ဆန်အသုံးပြုလို့ရမှာပေါ့နော်
ဆိုတော့ဒီမှာ SME 3.0နဲ့ share လို့ရတယ်ပေါ့နော်ဒီ format တော့အဲ့လိုမျိုးပြောထားတယ်ဆိုတော့ဒါလေးလည်းကျွန်တော်ပြီးရင် demonstration လုပ်ပြမယ်networking ရှိရောเนาะ networking ဆိုလို့ရှိရင်ကျွန်တော်တို့virtual VMware မှာဆိုကျွန်တော်ရှင်းမှာလုပ်ပြခဲ့တဲ့အထက်မှာဒါ NAD ဆိုပြီးတော့ကျွန်တော် internet ထွက်တဲ့ network တစ်ခုရယ် internet မထွက်ကျွန်တော်ဒီ VM အချင်းချင်း connect လုပ်တဲ့ host only adapter ရရှိပေါ့เนาะဆိုတော့ဒီမှာလည်း Hyper-V မှာလည်းတော့အဲ့လိုရှိတယ် Hyper-V မှာအဲ့လိုရှိတယ်ဒါပေမဲ့အခေါ်ကဘယ်လိုခေါ်လဲ external internal private ကပေါ့เนาะဆိုတော့ external ကကြတော့သူကအပြင်ထွက်တဲ့ဟာပေါ့ internet ရတဲ့ဟာမျိုးကျွန်တော် NAD ပုံစံမျိုးဆိုတော့ internet တို့ private တို့ကကျွန်တော်ဒီအထက်ထဲမှာတုံးတဲ့ဟာမျိုးပေါ့เนาะ host only အတွက်ပေါ့ပြီးကျွန်တော်တို့ configuration လုပ်ချင်တယ်ဆိုရင်တော့ VLAN တွေမှာကျွန်တော်လုပ်လို့ရတယ်ပေါ့เนาะဆိုတော့ဒါမျိုးတွေကျွန်တော်လုပ်လို့ရတယ်ဆိုတော့အဲ့ဒါလေးတွေကျွန်တော်ပြီး lab တစ်ခါလေးလုပ်ပြမယ်ပေါ့เนาะဆိုတော့ဒါ Hyper-V ရဲ့ virtual network သူက NIC timing ကိုတုံးပြီးတော့လုပ်တာတော့တော်တော်ပို့ပြီးတော့ဟောဖြစ်တာပေါ့เนาะ best practice တွေနဲ့ recommend လုပ်တယ်ပေါ့เนาะNIC timing ဆိုဘယ်လိုဆိုတော့ကျွန်တော်က website ကိုเนาะဆိုတော့ထားပါတော့ကျွန်တော်တို့ကအဲ့ပေါ်မှာapp service တခုကျွန်တော်တွင်းထားလိုက်တယ်ပေါ့เนาะအဲ့မှာကကျွန်တော် network က2ကတ်ရှိရဆိုတော့เนาะ network က2ကတ်ရှိမယ်ဆိုတော့ဒီကောင်က 1.1 ရဲ့ဒီဘက်က 1.2 ရဲ့ဆိုတော့နှစ်ခုရှိရပါတော့ဆိုတော့ဒီနှစ်ခုကျွန်တော် NIC timing လုပ်လိုက်ပြီးတော့ကျွန်တော်တို့က 1.3 ဆိုပြီးတော့အဲ့လိုလုပ်လို့ရတယ်ပေါ့နော်ဒါဆိုရင်တော့အဲ့လိုမျိုးlow balance တို့ပုံစံမျိုးဖြစ်သွားပါတော့ဒါပေမဲ့ low balance တော့မဟုတ်ပါဘူးတကယ်ကတော့အဲ့လိုပုံစံမျိုးလေးပေါ့နော်တခု NIC timing လုပ်ပြီးတော့ကျွန်တော်လုပ်လို့ရတယ်ပေါ့နော်အခုပြန်ကျွန်တော်ဒီ Hyper-V မှာကျွန်တော် virtual machine တွေဘယ်လို create လုပ်လဲဆိုတော့ကျွန်တော်လုပ်ပြမယ်နော်အဲ့မှာ virtual machine create လုပ်တဲ့အခါမှာတော့ခုနကကျွန်တော်ပြောခဲ့သလိုပေါ့နော်ကျွန်တော်တို့ကတုံးမှာ virtual machine မှာ generation တွေရှိတယ်နော်ဒါ generation 2ကဒီ secure ပူတွေပါတယ်တော့ UEFI firmware တွေ support လုပ်လာပြီပေါ့နော်ဒါမျိုးသူလုပ်လို့ရတယ်ဒါလေးတွေကျွန်တော်ပြီး demonstration လုပ်ပြမယ်ဒီမှာ generation 2မှာဆိုရင်ကျွန်တော်ကဟို VMware လောက်ပဲပေါ့နော်ကျွန်တော်တို့အမှာ VM ဖွင့်နိုင်တဲ့အချိန်မှာကျွန်တော်ဒီ memory တိုးတာဒီ network adapter ထည့်ရတယ်ဒါမျိုးကျွန်တော်လုပ်လို့ရတယ်ပေါ့ဒါမျိုးတွေပြပြထားတာနော်ဒါဒီကတော့သူ VM create လုပ်မယ်ဆိုလို့ရှိရင်ဒါတော့ best practice တွေနဲ့လုပ်တင်တဲ့ဟာမျိုးတွေပေါ့နော်ဆိုတော့လို့ရှိရင်ဒီကဒီ managing virtual machine မှာအဓိကပါတော့ကျွန်တော်6 point ကြောင်းကြီးကျွန်တော်ဆက်ပြပြချင်တယ်နော်ဒီမှာဆိုကျွန်တော်တို့ VM က off ထားတဲ့ကလုံးဝပိတ်ထား starting ဆိုရင်သူ run နေစောက်ခွင့်တော့ပေါ့နော် running ဆိုမှတကယ်ကျွန်တော်အလုပ်လုပ်နေပြီ pause ဆိုရင်တော့လုံးဝရပ်ထားတာ save ဆိုရင်ကြတော့ခဏရပ်ထားပါပေါ့နော်ပိတ်ထားလည်းမဟုတ်ဘူးเนาะအဲ့လိုမျိုးပေါ့အဲ့လို pause ကလုံးဝရပ်ထားပါနော် save ကလည်းပြီးကျွန်တော်အဲ့ဒါဘယ်လိုလဲတစ်ချက်လုပ်ပြမယ်နောက်ဒီ6 point ပေါ့နော်ဘယ်ရောက်ပါလဲဆိုတော့6 point 6 point ကဘာလဲဆိုတော့အရင်ကျွန်တော်တို့VM မှာဆိုကျွန်တော်တို့ဟောပေါ့ဘာလဲ snapshot ရတဲ့အတူတူပဲပေါ့နော်snapshot ရတဲ့အတူတူပဲဆိုတော့ဒါကကျွန်တော် best practice အနေနဲ့လုပ်တင်တယ်ဘာလို့လဲဆိုတော့ကျွန်တော်တို့က organization မှာဒီတစ်ခုလေးတွားနေမှာပဲကျွန်တော်တို့မှာပေါ့နော်တစ်ခုခုဥပမာ UAD ဆန်းလို့ okay လို့ကျွန်တော်နောက်တစ်မျိုးတစ်ခု service တစ်ခု deploy ထပ်လုပ်တာမျိုးလို့ပါဆိုကျွန်တော်ကလုပ်တော့မယ်ဆိုရင်ကျွန်တော်ကအဲ့လိုတစ်ခုခု changes မလုပ်ခင်မှာကျွန်တော်တို့က6 point လို့ပဲခေါ် snapshot လို့ပဲခေါ်ဒါကိုကျွန်တော် backup ယူထားတင်တယ်ပေါ့နော်ဒါမှအဲ့ဒါတစ်ခုခုတက်လို့ရှိရင်ကျွန်တော်အရင် state ကိုကျွန်တော် rollback ပြန်တွားလို့ရမှာပေါ့နော်ဆိုတော့ဒါမျိုးလေးကျွန်တော်လုပ်လို့ရတယ်ဒါလုပ်လေလုပ်တင်တယ်ပေါ့နော်ဒါမှကျွန်တော် operation လုပ်နေတယ်တခု error တက်သွားတော့ရှိရင်ကျွန်တော်အရင် state ကိုပြန်တာမဟုတ်လို့ရှိရင်ကျွန်တော်အရင် state လည်းပြန်မရအောင် migration action ကိုကျွန်တော်အကုန်လုံး type back ကုန်လိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော် demonstration လုပ်ပြမယ်နော်ဆိုတော့ဒီ module 5ကကျွန်တော်လုပ်ပြမှာဒါလေးတွေဆိုမယ်ရှိမယ်ဆိုတော့ဒီ PowerPoint ကျွန်တော်ဒါပိတ်လိုက်တော့မယ်နော် okay ကျွန်တော်ဘာလုပ်မလဲဆိုတော့ Hyper-V ကျွန်တော်စတင်ကြည့်မယ်နော်ဆိုတော့ကျွန်တော်ဒီမှာပါလို့ရတော့ control panel ကိုတွားလို့ရတယ်ဒါမှမဟုတ်ဒီ adways.cps ဆိုပြီးကျွန်တော် error remove program เนาะဒီထက်ကိုကျွန်တော်တန်းသွားလို့ရတယ်နော်အဲ့ထဲမှာပါတော့ဒီမှာ control panel ပေါ့နော်ဒါပါ control panel ကိုနိုင်တဲ့ control panel အဲ့ထဲမှာ program ထဲမှာကျွန်တော်တို့ကturn feature turn window feature on off ပေါ့နော်ဒါကိုကျွန်တော်နှိပ်လိုက်မယ်အဲ့ထဲမှာကျွန်တော်ဘာလုပ်မလဲကျွန်တော်ဒီမှာ Hyper-V ဆိုတာလေးရှိရတယ်အဲ့လိုအမှန်ချက်လိုက် okay လုပ်လိုက်နော်အဲ့သူကဒီ require ဒီကျွန်တော်တွင်းဖို့လိုတဲ့ file နဲ့သူရှာနေရပါတော့ပြီးရင်ဒါကျွန်တော်သူတွင်းသွားလိမ့်မယ်တွင်းသွားလို့ရှိရင်ဒါကျွန်တော် restart ချရမယ်ပေါ့နော် restart ချပြီးပြန်လာကျွန်တော် Hyper-V ကျွန်တော်စပြီးသုံးလို့ရပြီပေါ့နော်
ဆိုတော့ဒါကသူနည်းနည်းတော့ကြာပါတော့ဒီ Hyper-V မှာသူတွင်းတဲ့ခါမျိုးကြာသူပြီးလို့ရှိရင်သူ low emet dependency တွေပါတော့သူတစ်ခါတွင်းသွားလိမ့်မယ်ပေါ့နော်ဆိုတော့ကျွန်တော်ခဏ pause ရှာလိုက်မှသူရှာနေတော့မှာပေါ့နော်ဒီမှာတော့သူခုနကတော့သူရှာနေနေတဲ့အခုဒီမှာသူအစိမ်းနှမ်းလေးနဲ့တွင်းနေပြီပေါ့နော်ဒီအစိမ်းနှမ်းလေးပြီးသွားတဲ့ခါကျရင်သူကျွန်တော်တို့ restart ချခိုင်းမယ်ပေါ့နော်ဒါ restart ချပြီးတော့လို့ရှိရင် restart ချနေချိန်မှာကျွန်တော်ဟိုပါပေါ့ကျွန်တော် Windows update လုပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာသူ update တွေတွင်းတဲ့ပုံစံမျိုးနဲ့ကျွန်တော်မှာအလုံးလဲပြီးတော့သူဒီ update တွေတွင်းနေပါဆိုတွင်းအောင်မယ်ပေါ့နော်နည်းတော့ကြာလိမ့်မယ်ကို support performance ပေါ်မတည်ပြီးတော့ပေါ့နော်အဲ့ဒီကျွန်တော်တစ်ချက်စောင့်ရမယ်ဆိုတော့အဲ့ဒါယူကျွန်တော်တို့အတင်းကာရော power ကြီးခလုတ်ပိတ်ပြီးတတ်မှတ်လိုက်ပါနဲ့ပေါ့နော်ဆိုတော့Windows ပါပြန်မတက်ဖို့ကျွန်တော် error တက်နိုင်တယ်ပေါ့နော်ဆိုတော့သူ update လုပ်နေဟာကျွန်တော်ပြီးအောင်စောင့်ပါဒီတော့ကျွန်တော် blue screen ပေါ့နော် Windows 11ဖြစ်တော့ကျွန်တော် black screen ပြောင်းအောင်ပေါ့နော်ဆိုတော့အဲ့လို error တက်မှာဆိုလို့ပါဒီမှာသူကပြီးသွားပြီပြီးတော့ဒါ restart လုပ်မှလားသူမေးရောနော်ဒါဆိုကျွန်တော် restart now နှိပ်လိုက်တဲ့ခါကျရင်သူက restart ကြာပါမယ်ပြန်တက်လာလို့ရှိရင်တော့ကျွန်တော် Hyper-V ရဲ့ console ကိုကျွန်တော်စသုံးလို့ရပြီနော်ဆိုတော့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နောက်လက်မှာကျွန်တော်ပြန်တွေ့ကြပါမယ်